အားလုံးပဲမင်္ဂလာပါ။အနာစီကိုရင်ကနေပြန်လေပြီးတော့ကျူဆူလိုက်ပါရယ်။ဒီနေ့တော့အာယောအောယောဟေယောဆိုတဲ့ဂရမာ၃ခုကိုကျွန်တော်တို့သင်ပြပါမယ်။ဆိုတော့ပထမအဦးဆုံးကြည့်မယ့်ဂရမာလေးကအာယောပေါ့နော်။အာယောအေဆိုတာက adjective နာမဝိသေသန၊ V ဆိုတာက verb ကိရိယာကိုပြောချင်တာဖြစ်ပါရယ်။ဆိုတော့ဒီကိရိယာနဲ့နာမဝိသေသနတွေကိုကျွန်တော်ကအာယောပြောင်းမယ်ပေါ့နော်အာယောပြောင်းတဲ့ခါကျရင်ဘာတဲ့တဲ့ဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဟုတ်ပြီကရိယာနဲ့နာမဝိသေသနများသည်တဲ့အမေရန်ဒါနဲ့အဆုံးသတ်သည်ပေါ့နော်ဒါတော့အလုံးတည်ထားပြီးသားပေါ့နော်ကဲကျွန်တော်ဒီအာယောဂရမ်မာလေးကိုကျွန်တော်သုံးမယ်ဆိုရင်ဘယ်လိုသုံးမလဲဆိုတော့မူရင်းကရိယာနဲ့နာမဝိသေသနမှာရှိတဲ့ကျွန်တော်ဒါလေးကိုဖြိုပေးရမယ်ပေါ့နော်ပြီးတော့ဒါရဲ့ရှိကစကလုံးဒီအာဒါမှမဟုတ်အူဆိုတဲ့အတရများနဲ့အဆုံးသတ်ပါကကျွန်တော်ကအာယောကိုပေါင်းပေးလက်ရောပါပဲဟုတ်ပဲနော်ကဲဒီမှာကြည့်ရအောင်မဆွင်ခါတာခါတာဆိုတော့ကသွားသည်ဘောနော်ကျွန်တော်တို့ dictionary ကိုသွားလိုက်ရင်ခါတာဆိုမှရေးထားမယ်ဘောနော်သွားသည်ဆိုတော့ဒီခါတာကိုကျွန်တော်ကဒါလေးကိုဖြုတ်ပေးမယ်ဘောနော်ကျွန်တော်ကဒါလေးကိုဖြုတ်ပေးမယ်ဆိုရင်ဗျပြန်လဲခါဆိုတဲ့စကလုံးတစ်လုံးပဲကျန်တော့တယ်ဘောနော်ဆိုတော့အာယောလေးကိုပေါင်းပေးလိုက်ရုံပဲဆိုတော့ခါအာယောဖြစ်သွားတာဘောနော်ခါအာယောခါယောသွားတယ်ဟုတ်ပြီဒါပေမဲ့ကျွန်တော်တို့တခုရှိတာကခါအားယောဆိုရင်ဒီမှာခါမှာအာပါတယ်ဒီဖက်မှာလည်းအာပါတယ်ပေါ့နော်ဆိုတော့အာနှလုံးပါတဲ့ခါကျတော့ဒီအာနဲ့ဒီအာလေးကိုကျွန်တော်တွဲပြီးတော့အာတခုထည့်ပေးအသုံးပြုမယ်ပေါ့နော်ဆိုတော့ခါအားယောမဟုတ်တော့ဘဲနဲ့ကျွန်တော်ရဲ့နောက်ဆုံးကခါယောဆိုသွားတယ်ဆိုပြီးမှကျွန်တော်ကပေါင်းပေးရမယ်ပေါ့နော်ဆိုတော့ခါတာမှာဒါဖြူအာယောပေါင်းဆိုတော့ခါယောသွားတယ်ဘောနော်ကျွန်တော်ဒီ grammar လေးကို present tense ဘောနော်ပြစ်စုံပန်ကာလယခုလက်ရှိဖြစ်ပြနေတဲ့အချိန်မှာအသုံးပြုတဲ့ grammar လေးဖြစ်ပါတယ်ဟုတ်ပြီကဲဒီမှာဆိုရင်လဲဂျာတာဂျာတာဆိုတော့က AD ဆိုတော့ဒါလေးကိုဖြူမယ်ဗာကျန်လဲဂျာတလုံးထဲပဲကျန်တယ်ဘောနော်ဆိုတော့အာနဲ့အဆုံးသက်တဲ့အတွက်ကြောင့်ဒီဒါရှိကကျွန်တော်ဒီသရလေးကိုကြည့်ပေးမယ်ပေါ့နော်ဆိုတော့အာနဲ့အဆုံးသက်တဲ့အတွက်ကြောင့်ကျွန်တော်ကအာယောကိုပေါင်းပေးရမယ်ဆိုတော့ဂျာအာယောဆိုတော့အာနှစ်ခုကိုတစ်လုံးတည်းဖြစ်အောင်ပြန်ပေါင်းပြီးမှဂျာယောပေါ့နော်ဆိုတော့ဂျာသာဆိုရင်ဂျာယောအဲ့တဲ့ပါမယ်နော်ဟုတ်ပြီမန္နာတာမန္နာတာဘောနဒါဖြုတ်မယ်ဒါရရှိကစကလုံးကိုကြည့်မယ်ဆိုရင်နာနာမအတရပါတယ်ဘောနဆိုတော့မန္နာယောဘောနတွေ့ဆုံးတယ်မန္နာယောတွေ့ဆုံးတယ်ဘယ်လိုကျွန်တော်ကပြောင်းပြရမယ်ဘောနဟုတ်ပြီဒီမှာဆိုရင်လည်းကြည့်မယ်ဆိုရင်အီရောနာတာအီရောနာတာမလဲဒါဖြုတ်မယ်ပါနဲ့အဆုံးသက်တယ်လေနာဆိုရဲစကလုံးနဲ့အဆုံးသက်တယ်ဗောနောဆိုတော့ဒီအာနဲ့အဆုံးသက်တဲ့စကလုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကအာယောပဲပြန်ပြောင်းပေးမယ်ဆိုတော့အာယောပြောင်းလိုက်တော့ဒီအာနဲ့ဒီအာပေါင်းလိုက်တော့အီရောနာယောနော်ထတဲ့ထဒီကနေထတယ်ပြောင်းသွားတယ်ဗောနောရအောင်တော့ဒီမှာကြည့်မယ်ဆိုရင်ခါတာသွားသည်ခါယောသွားတယ်ဂျာတာအိတ်ဒီဂျာယောအိတ်တယ်မန္နာတာတွေ့ဆုံးဒီမန္နာယောတွေ့ဆုံးနေအီရောနာတာထဒီအီရောနာယောထတယ်ဘောနော်ဆိုတော့ကျွန်တော်ကဒီဟာလေးဆိုရင်အာနဲ့အဆုံးသက်တဲ့ဟာလေးတွေပဲစုပေးထားတယ်ဘောနော်ဆိုတော့နောက်တစ်မျိုးချက်ကြည့်အောင်အူဒာလာဒီဆိုရင်ဝါယောလာတယ်ပြောင်းသွားဘောနော်ဘယ်လိုပြောင်းလဲဆိုတော့ဒါလေးကိုဖြို့မယ်ပြီးရင်ကဲဒီမှာဥနဲ့အာလေးကိုကျွန်တော်ကပေါင်းလိုက်ရင်ဥနဲ့အာနဲ့ကမတူတော့ဘူးပေါ့နော်ဆိုတော့
ဒီအတန်မရှိတဲ့ဘီးလေးကိုဖြူပြီးတော့ဦးအာပေါင်းလိုက်တော့ဗာတန်ထွက်မလဲဝါဝါတန်ထွက်တယ်ဗောနော်ဆိုတော့ဦးဒါကနေဝါယောလာတယ်ပြီးသွားတယ်ဗောနော်ရမယ်နော်ဟုတ်ပြီနောက်တစ်လုံးကြည့်မယ်ဆိုရင်ဘူတာကြည့်ဒီကျွန်တော်ကဒါဖြူမယ်ဒါရှိကစကလုံးကြည့်မယ်ဘူဆိုတော့ဦးတရနဲ့ဆုံးသက်တယ်ဆိုတော့အာယောပေါင်းပေးမယ်ဆိုတော့ဘူအာယောကိုကျွန်တော်ကပေါင်းလိုက်တော့ဝါယောဝါယောကြည့်တယ်နော်ဘာယောဘာယောကြည့်တယ်ဘူတာဘာယောကြည့်တယ်အမနော်ဟုတ်ပြီဒီမှာဆိုရင်လည်းခါကြောဥဒာယူလာသည်မနော်ခါကြောဥဒာယူလာသည်ဆိုတော့ဒီမှာလည်းဥနဲ့ဆုံးသက်တဲ့အတွက်ကြောင့်ဒါဖြူမယ်ဥဆိုတော့ဥအာယောဆိုတော့ခါကြောဝါယောယူလာတယ်ခါကြောဝါယောယူလာတယ်ဟုတ်ပြီဒီမှာဆိုရင်နေရောဥဒာနေရောဥဒာဆိုတော့ကဆင်းလာသည်ပေါ့နော်ဆိုတော့ဒါဖြူမယ်ဘာနဲ့ဆုံးသက်လဲဆိုတော့ဥနဲ့အဆုံးသက်တယ်ဆိုတော့နေရောဥအာယောကနေဥအောက်ပေါင်းလိုက်တော့ဝါဆိုတော့နေရောဝါယောနေရောဝါယောဆင်းလာတယ်ဟုတ်ပြီနော်နေရောဝါယောဆင်းလာတယ်ဟုတ်ပြီဟုတ်ပြီနောက်တစ်မျိုးကကိရိယာနဲ့နာမဝိသေသနာမှာအသက်ဖြစ်ခြင်းမပါရင်အာယောပေါင်းပေးမယ်ပေါ့နော်ကြည့်ရအောင်အလ်တာအလ်တာတီဒီကျွန်တော်ဒါဖြုတ်မယ်ဒီမှာအလ်ဆိုရဲဒီစကလုံးမှာဒီလာသက်ကိုသွားပြီးတော့ကြည့်ရှာမလို့ဘူးเนาะကျွန်တော်ကြည့်ရမှာပါပဲသွားကြည့်မယ်ဆိုရင်တရကဦးလာအာလာဒါမှမဟုတ်အခြားတရတွေလာအဲ့ဒါပဲကျွန်တော်ကကြည့်ဖို့လိုတယ်ဗောနော်စမဒီမှာကျတော့အာယုံနဲ့အဆုံးသက်တဲ့အတွက်ကြောင့်ဒါဖြုတ်တော့အဲပဲကျန်တော့တယ်ဆိုတော့အာယောပေါင်းပေးမယ်ဆိုတော့အာအာယောနော်အဲအာယောအဲအာယောကိုကျွန်တော်အတန်ထွက်တစ်ခါကျရင်အတန်ကိုပြောင်းနေမှာပါလေလက်သက်ကအပေါ်ထပ်သွားပြီးတော့အာရာယောအာရာယောတည်တယ်ဗောနော်တည်တည်ကနေတည်တယ်သွားပြန်ပေါ့နော်ရမယ်နော်ဟုတ်ပြီချုပ်သာချုပ်သာကောင်းဒီဒါဖြူမယ်ဦးနဲ့ဆုံးတဲ့အတွက်ကြောင့်အာယောပဲပေါင်းပေးမယ်ဆိုတော့ချူအာယောချူအာယောဒီတတ်တလေးကိုကျွန်တော်ဖြူပြီးတော့အတန်ထွက်တစ်ခါကျရင်ချူအာယောကောင်းတယ်ပေါ့နော်ရေးတစ်ခါကျရင်ဒီပုံစံချုပ်အာယောနဲ့ရေးမယ်အတန်ထွက်တစ်ခါကျရင်ချူအာယောချူအာယောချူအာယောရမယ်နော်ဟုတ်ပြီမက်တာလကနဲ့ဆိုရင်ကျွန်တော်ကတတ်တန်ထွက်ပေးမယ်လို့ပြောထားပြီးသားပေါ့နော်ဆိုတော့ဒါဖြုတ်မယ်ဒီမှာလဲအာနဲ့ဆုံးတဲ့အတွက်ကြောင့်အာယောပဲပေါင်းပေးမယ်မက်အာယောမနော်အတန်ထွက်တစ်ခါကျရင်လတက်ကကြံပြီးတော့ဒီကလေးကဟိုဖက်အပေါ်ရောက်သွားမယ်ဆိုရင်မလကာယောမလကာယောမလကာယောအမနော်ဟောဘီจักတာတေငေဒီတေငေတောဘောနော်จักတာဆိုတော့ဒီမှာလဲဒါဖြူမယ်အာနဲ့ဆုံးတဲ့အတွက်ကြောင့်အာယောပေါင်းမယ်จักအာယောจักအာယောအတန်ထွက်တစ်ခါကြရင်နော်จาก้าယောဆိုပြီးမှအတန်ထွက်ပေးမယ်ဘောနော်ကျွန်တော်ရေးတဲ့ခါကျရင်တော့ဂျက်အာယောဆိုပြီးမှရေးမယ်။တန်ထွက်တဲ့ခါကျရင်ဂျာကာယောဆိုပြီးမှကျွန်တော်အတန်ထွက်ပေးမယ်ဘောနော်။တင်းငယ်တဲ့ဟုတ်ကဲ့နော်။အဲ့လို့ဆိုတော့အာယောလေးကိုနားလည်မိထင်ပါတယ်။ဟုတ်ပြီ။နောက်ထပ်တစ်မျိုးဖြစ်တဲ့အောယောကြည့်အောင်အောယော။ကေကရိယာနဲ့နာမဝိသေသသည်မေရန္တာနဲ့ဆုံးသက်တည်ဆိုတာသိပြီသား။ဟုတ်ပြီ။မူဟင်ကရိယာနဲ့နာမဝိသေသမှာရှိတဲ့ဒါကိုဖြုတ်မယ်။အတူတူပဲဖြုတ်မယ်။ဟုတ်ပြီ။ပြီးတော့ဒါရဲ့ရှိကစကလုံးတည်းတဲ့။အာနဲ့ဥနဲ့မဟုတ်ပဲတဲ့။ဂျန္တရမြန်နဲ့ဆုံးသက်ပါကအိုယောပေါင်းပေးမယ်နော်။ဂျန္တရနော်။အာဥမဟုတ်ပဲတဲ့အီတို့ပေါ့နော်။ဥတို့အဲ့ဒါတွေနဲ့ဆုံးသက်တဲ့ဆိုရင်ကျွန်တော်ကအော်ယော
ပေါင်ပေးမယ်ပေါ့နော်ကြည့်ရအောင်ကဲဆိုတာဆိုတာဆိုတော့ကမတရက်တီကျွန်တော်ဒါဖြုတ်မယ်ဒါရှေ့စကလုံးကိုကြည့်မယ်ဘာတရလဲဆိုရင်အော်တရအော်တရဆိုရင်ကျွန်တော်ဘာပေါင်ပေးရမလဲအော်ယောဆိုတော့ဆောအော်ယောဆိုတော့အာနဲ့အတူတူပဲဒီအော်တစ်ခုကိုတစ်ခုဖြစ်အောင်ပေါင်ပေးမယ်ပေါ့နော်ဆောယောဆိုပြီးမှထပ်သွားမယ်ပေါ့နော်အဲဒီစိတ်ကြည့်မယ်ဆိုရင်ဒီဦးနဲ့အာလေးကိုပေါင်းလိုက်တော့ဒီအော်တစ်လုံးထည့်ကိုပဲကျွန်တော်သုံးမယ်ဆိုတော့ဆောအော်ယောဟုတ်တော့ပဲနဲ့ဆောယောဆိုပြီးမှကျွန်တော်ပြောင်းပေးမယ်ရမယ်နော်ဟုတ်ပြီဒီမှာဆိုရင်ဂျူတာဂျူတာကိုကြည့်မယ်ဆိုရင်လည်းဒါဖြူမယ်ဗာကျန်လည်းဂျူဂျူမှာဦးနဲ့အဆုံးသက်တယ်ဦးနဲ့အဆုံးသက်တယ်ဆိုတော့အော်ယောပေါင်းပေးမယ်ဆိုတော့ဂျူအော်ယောဟုတ်တော့ပဲနဲ့ဂျောယောပေးတယ်ဖြစ်သွားမယ်ပေါ့နော်ကဲဒီစိတ်ကြည့်မယ်ဆိုရင်ဒါလေးကိုဖြူမယ်ပြီးတော့ဒီဦးနဲ့အော်ဘောနော်ဒီဦးနဲ့အောကြမှာအတန်မပါတဲ့ဘီလေးဒီကောင်လေးကိုဖြုတ်ပေးပြီးတော့ဦးနဲ့အောနဲ့ပေါင်းလိုက်ရင်ဝေါ်ဆိုတဲ့အတန်ပေါင်းလို့ရတယ်ဘောနော်ကျွန်တော်စင်ပွားတရကိုပြန်ပြီးတော့စဉ်းစားမယ်ဆိုရင်စင်ပွားတရထဲမှာဒီဝေါ်ဆိုတဲ့စကလုံးရှိတယ်ဘောနော်ဆိုတော့ပေါင်းလို့ရတယ်ဘောနော်ဂျောယောဂျောယောပေးတယ်အမနော်ဘီမလဲဘေဦးတာဘေဦးတာတင်ယူသည်ဒါဖြူမယ်ဦးနဲ့ဆုံးတဲ့အတွက်ကြောင့်អော်យោပြောမယ်ဆိုတော့ဘေဦးអော်យោဘေវោយោဆိုပြီးမှအတန်းတော့ပြင်မလို့နော်ဘေវោយោဖြစ်သွားမယ်တင်ယူတယ်ဒီလုံးလေးဆိုရင်လဲနာနူးနာဒါဖြူမယ်ဦးနဲ့အဆုံးတက်တယ်ဆိုတော့អော်យោပေါင်းပေးမယ်ဆိုတော့နာနောယောနာနောယောဖြစ်သွားမယ်ပေါ့နော်တော်ပြီနောက်တော့ချူတာချူတာကာဒီဒါဖြူမယ်ဒီမှာဆိုရင်လဲဦးနဲ့အဆုံးသက်တယ်ဆိုတော့အော်ယောပေါင်းပေးမယ်ဆိုတော့ချောယောချောယောကာတယ်ဒါပဲနော်ဟုတ်ပြီခုနကျွန်တော်တင်ထားတာကအချင်းအသက်မပါတဲ့စကလုံးတွေပေါ့နော်အခုတော့အသက်ပါတဲ့စကလုံးလေးနဲ့တွဲပြီးတော့ကြည့်ရအောင်မော့တာမော့တာစာဒီဒါလေးကိုဖြုတ်မယ်အရှိကစကလုံးကိုကြည့်မယ်ဘာတရနဲ့ဆုံးလဲဆိုရင်အောတရနဲ့ဆုံးလဲဆိုတော့ဘာပေါက်ပေးရမလဲအောယောဆိုတော့မော်ကောယောကျွန်တော်ကဒီဖက်ချင်းပါတဲ့အလုံးတွေဆိုရင်အာယောနဲ့အောယောကိုတန်းထိတ်လိုက်ရုံပဲပေါ့နော်အာနှလုံးတွေကိုပေါင်းပေးစရာတွေမရှိဘူးပေါ့နော်ဆိုတော့ဒီဟာတွေဆိုရင်ပူပြီးတော့လွေသွားတာပေါ့နော်ဒါမဲ့အတန်ထွက်တခါကျရင်ဒီကတ်တလေကအပေါ်ရောက်သွားပြီးမှမော်ကောယောမော်ကောယောရေးတခါကျရင်မော်ကောယောဖတ်တခါကျရင်မော်ကောယောစားတယ်ပေါ့နော်နောက်ဒီလုံးထက်ကြည့်မယ်ဆိုရင်ဣတရှိသည်ဒါဖြူမယ်ဒါရှိကစကလုံးကိုကြည့်မယ်ဆိုရင်ဘာတရနဲ့ဆုံးတယ်လဲဤဆိုတဲ့တရလေးနဲ့အဆုံးသတ်တယ်ပေါ့နော်ဆိုတော့ဦးနဲ့အာနဲ့မဟုတ်တော့ကျန်တရများသည်အောယောပေါင်းပေးမယ်ဆိုတော့ကျွန်တော်ကအောယောပဲပေါင်းပေးမယ်ဆိုတော့ it အောယောဖြစ်သွားမယ်ပေါ့နော်အတန်ထွက်တခါကျရင်ဒီအောက်ကတတ်တလေကအပေါ်ရောက်သွားပြီးတော့ဤစောယောဤစောယောဆိုပြီးမှတန်ထွက်ပေးမယ်ပေါ့နော်ဆိုပြီးကျုပ်တာတဲ့ဒီဒါဖြူမယ်ဒီရှိကစကလုံးလေးကိုကြည့်မယ်ဦးဆိုတဲ့တရားလေးနဲ့ဆုံးသက်တယ်ဆိုတော့အော်ယောပေါင်းလိုက်ရုံပဲဂျုတ်အော်ယောဟုတ်ပြီအတန်ထွက်တခါကျရင်ဂျူကောယောရေးတခါကျရင်ဂျုတ်အော်ယောတန်ထွက်တခါကျရင်ဂျူကောယောတဲတယ်ဟုတ်ပြီနော်ကဲနောက်တလုံးကိလ်တာရှိဒီရှိတော့ပါနော်ကိလ်တာဒါဖြူမယ်ဒီမှာလဲအီးနဲ့အဆုံးသက်တယ်ဆိုတော့အော်ယောပဲပေါင်းပေးမယ်ဆိုကီရောယောဟုတ်နော်ကီလ်အော်ယောဆိုမှာရေးမယ်တန်ထွက်တခါကျရင်ကီရောယောရှိတယ်ဘောနော်ကဲရမယ်ထင်ပါတယ်စင်ပွားတရဘောနော်စင်ပွားတရပါရက်စကလုံးများပေါ့ဒီမှာဆိုအသက်လည်းမပါဘူးဒါဖြူမယ်ဆွီကဲဒီဆွီစကလုံးကိုကြည့်မယ်ဆိုဦးနဲ့အီးနဲ့ပေါင်းပြီးသားဘောနော်ဝီဆိုတဲ့တရလေးဘောနော်
ဆိုတော့ u နဲ့ r နဲ့ပို့ဘူးဆိုရင်ကျွန်တော်က o ရောပဲပေါင်းပေးမယ်ဟုတ်ပြီလို့ဆိုတော့ shui o ရော shui o ရောဒီမှာဖတ်ချင်ဆိုတော့အသက်လည်းမပါဘူးဆိုတော့အတန်ကူးဆရာလည်းမရှိတော့ဘူးဆိုတော့ shui o ရောဒီတိုင်းလည်းပဲ o ရောကတ်လိုက်အသာဖြူမယ် o ရောလည်းကတ်လိုက်ရုံပဲဟုတ်ပြီနော်ပြောနောက်တစ်လုံးတွီးတာကဲတာနှလုံးစင်တအတန်ထုတ်ပေးမယ်ဟုတ်ပြီနော်တွီးတာတွီးတာဒါဖြုတ်မယ်ရှိကတရကိုကြည့်မယ်ဝီတရပေါ့နော်ဆိုတော့အော်ရောပဲထပ်ပေါင်းပေးမယ်တွီးအော်ရောပေါ့နော်တွီးအော်ရောပြီးတယ်โอเคရမယ်နော်ဟုတ်ပြီအဲ့ဆိုတော့နောက်ထပ်တစ်မျိုးကြည့်အောင်တရာအီးနဲ့ဆုံးပြီးတဲ့အသက်ဖတ်ခြင်းမပါရင်ရောရောပြောင်းပေးပါဘောနော်ဆိုတော့ဒါကကျွန်တော်လွေလွေမှတ်မိလို့ရအောင်ဆိုပြီးမှအရေးပေးထားတာပါနော်မာရှိတာဆိုတော့ကတောက်ဒီဒါလေးကိုဖြူမယ်ဒါရှိရစကလုံးကိုကြည့်မယ်အဲဘာတရနဲ့ဆုံးလဲအီတရနဲ့ဆုံးလဲပြီးတော့အောက်မှာဖတ်ခြင်းမပါဘူးဘောနော်အသက်မပါဘူးဆိုတော့မာရှိအောရောကဲမာရှိအိုရရှိနဲ့အော်အီးနဲ့အော်နဲ့ပေါင်းလိုက်တော့ပေါင်းလို့မရတော့ဘူးဆိုတော့ဒီနှစ်ခုပေါင်းလိုက်ရင်ရောရောဖြစ်သွားတယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ကျွန်တော်ကမာရှိတာအီးကိုတွေးလိုက်တာနဲ့ဒီအီးကိုရောတခါတည်းပြောင်းလိုက်ပေါ့နော်ဆိုတော့မာရှောရောမာရှိတာမာရှောရောကဲဒါရှိကစကလုံးမှာအီးနဲ့အဆုံးသက်ပြီးတော့အသက်ဖတ်ခြင်းမပါရင်ရောရောပဲတခါတည်းကပ်ပေးလိုက်တော့အစွင်းမရှောရောတောက်တယ်ပေါ့နော်ရမနော်ကဲနောက်တစ်လုံးကြည့်မယ်ဆိုရင်ဂီတာရီတာဂီတာရီတာဆောင်းဒီဒါဖြုတ်မယ်ရှိကစကလုံးကြည့်မယ်အီးနဲ့အဆုံးနဲ့ဖတ်ခြင်းမပါဘူးဆိုတော့ရောရောပြောင်းမယ်ဆိုတော့ဂီတာရောရောဂီတာရီအောရောကနေဂီတာရောရောကီဒါရီယောယောစောင့်တယ်ပြတော့မယ်ပေါ့နော်တော့ပြီးနောက်တစ်လုံးဒန်ကီဒါဒန်ကီဒါဆွေဒီဒါဖြူမယ်အီးနဲ့ပဲစုံတယ်ဆိုတော့ဒန်ကီအော်ယောဆိုတော့ဒန်ကျော်ယောဒန်ကျော်ယောဆွေတယ်ရမနော်ဟုတ်ပြီးအီကီဒါနန်ယာဒီဒါဖြူမယ်ဒါရှိကတရအကြည့်မယ်อีเนี่ยส่งเนี่ยอัตตปัจฉิมะปาวสรอออยออีเกียวยออีเกียวยอนายยาเลยครับเนาะเดี๋ยวแล้วส่วนอายุเนี่ยออยอโกตลอดเลยนานเลยมั้ยเถอะมาเลยคุณรู้นอกตัวမျိုးจีอ๋อเดี๋ยวนอกตัวမျိုးจาတော့บาเลยส่วนหาดาเนี่ยส่งเองเฮยอเปียงไปบาเนาะกริยาเนี่ยนามวิเจตนาก็คุณรู้หาดาเนี่ยส่งตัดได้ส่วนเฮยอเปียงไปมั้ยเนาะဒီအလုံးလေးဆိုရင်အရန်လွယ်တယ်ဗောနော်ဥပမာကြည့်အောင် il hada ကဲ il hada ကိုကြည့်မယ်ဆိုရင်ကျွန်တော်ကတရတွေပါတွေတွေတွားမရှာတော့ဗောနော်ဒီ hada ကြီးကိုကျွန်တော်ဘာပြောင်းပလိုက်မလဲ hey yo ဆိုတော့ hada ကြီးကိုဖြုတ်ပြီးတော့ il hey yo ပြောင်းလိုက်ရုံပဲဗောနော်ဆိုတော့ il hey yo il hey yo il hey yo လုတ်လုတ်တယ်ဗောနော်ရမယ်နော်ကဲ sarang hadaစရံဟာဒာချစ်တီဟာဒာနဲ့ဆုံးတဲ့အတွက်ကြောင့်ဟာဒာကိုဟေယောပြောင်းမယ်စရံဟေယောနော်စရံဟေယောစရံဟေယောနော်ချစ်တယ်မဆွေလေကွန်ဘူဟာဒာကွန်ဘူဟာဒာလေလာဒီစာလေလာဒီစာလုံးဒီနော်ကဲဟာဒာကိုဟေယောပြောင်းမယ်ကွန်ဘူဟေယောကွန်ဘူဟေယောလေလာဒီစာလေလာဒီစာလုပ်ဒီနော်ကေမလ်ဟာဒာမလ်ဟာဒာဟာဒာနဲ့ဆုံးတဲ့အတွက်ကြောင့်ဟေယောပြောင်းလိုက်ရုံပဲမလ်ဟေယောနော်မလ်ဟေယောစကားပြောဒီဟာမယ်နော်ဟုတ်ကဲ့အစွန်ကျွန်တော်ဒီထိက3မျိုးပြီးသွားပြီပေါ့နော်အာယောလည်းရသွားပြီအောယောလည်းရသွားပြီခုနောက်ဆုံးဟေယောနော်ဆိုတော့နောက်ထပ်ချီလေးတယ်နော်ဘာလဲဆိုရင်ဒီဟာလေးကျတော့ bonus ပေါ့နော်ကဲဒါလေးကျတော့အေတရနဲ့ဆုံးသောစကလုံးများပေါ့နော်ကုရဆာမှာဒီချွင်းချက်လူမျိုးလေးတွေကအများကြီးရှိတယ်ပေါ့နော်ကဲဒီမှာကြည့်မယ်ဆိုရင်ဘူနေတာပေပူတီပေါ့နော်ဒါဖြုတ်မယ်အရှိကတရလေးကိုကြည့်မယ်ဆိုရင်အေနဲ့ဆုံးတယ်ပေါ့နော်ဒီလူမျိုးအခြေအနေမှာဆိုရင်
ဘူနေဒါနေရာမှာရောလေးကိုစားထိုးတော့ဘူနေရောပေပူတယ်ဘူနေတာဆိုရင်ဘူနေရောနော်ဒီလုံးလေးဆိုနေတာပေချေဒီဟောနော်ပေဒီဒါဖြူမယ်ရောထဲ့မယ်နေရောနေရောပေချေတယ်ဟုတ်ပြီနော်ကျဲတာတိုင်းတာသည်ဟောနော်ဒါဖြူမယ်ရောလဲထဲ့မယ်ကျဲရောနော်တိုင်းတာတယ်ជីနေတာကုံဆုံးသည်အဲဆိုတော့ဒါဖြူမယ်ရောလဲကိုထဲ့လိုက်အောင်ပဲဆိုတော့ជីနေရောကုံဆုံးလေအဲ့လို့ဆိုရင်ရပဲထင်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ကျွန်တော်တင်တဲ့များအာယောအောယောဟဲယောအဲ့ပြီးတော့အင်းနဲ့ဆုံးတဲ့တရပါเนาะဒီဟာလေးတွေကိုကျွန်တော်ကပြန်ပြီးတော့ revision ပြန်ကြည့်အောင်ပါเนาะကဲခါသာဆိုရင်အာနဲ့ဆုံးတဲ့အတွက်ကြောင့်ခါရောပြောင်းပေးတယ်ဟုတ်ပါเนาะနောက်တစ်လုံးဦးသာဆိုရင်ဦးနဲ့အာနဲ့ပေါင်းလိုက်တော့ဝါပေါ့เนาะဝါဆိုတော့ဝါရောခါသာခါရောဦးသာဝါရောဟုတ်ပါเนาะကဲဒီအလုံးလေးဆိုရင်အလ်တာအာနဲ့တော့ဆုံးတယ်ဒါပေမဲ့အသက်ပါတယ်အဲ့လိုမျိုးခြေနေမှာဆွန်းတာဖြူပြီးတော့အာယောတံပေါင်းလိုက်အောင်ပဲပေါ့နော်ဒီခါတာနဲ့ဥတာအသက်မပါတဲ့စကလုံးတွေမှာနင်းနေပြဿနာရှိတယ်ပေါ့နော်ဒါပေမဲ့အသက်ပါတဲ့စကလုံးတွေမှာဆိုရင်ဒါဖြူပြီးတော့အာယောပေါင်းလိုက်အောင်ပဲပေါ့နော်ဖတ်တခါကျမှသတိထားပြီးတော့အလ်အာယောမဟုတ်ဘဲနဲ့အာရာယောဆိုပြီးမှဖတ်မယ်ကဲဆိုတော့အော်ရောအော်ရောကြည့်မယ်ဆိုရင်စောတာဒီမှာအသက်မပါတဲ့ပုံစံမျိုးနော်ဒါဖြူပြီးတော့စောအော်ရောမဟုတ်တော့ဘဲနဲ့စောရောဆိုပြီးမှတစ်ခါတည်းပြောင်းသွားမယ်ပင်ကျူတာဒါဖြူမယ်ဦးနဲ့ဆုံးတဲ့အတွက်ကြောင့်အော်ရောပေါင်းမယ်ဆိုတော့ကျူအော်ရောဘာမဟုတ်ကျော်ရောနော်ကျော်ရောဟုတ်ပြီဒီမှာဆိုရင်အသက်ပါသွားပြီပေါ့နော်မော့တာဒါဖြူမယ်အသက်ပါတဲ့စကလုံးလေးဆိုရင်လွယ်တယ်ဗောနော်အော်ရောတန်ထိတ်လိုက်အောင်ပဲဆိုတော့မော်ကောရောမော်ကောရောဣတာဣတာရှိဒီဆိုတော့ဒါဖြူမယ်ဒီမှာအီးနဲ့ဆုံးတယ်ဒါပေမဲ့အသက်ပါတဲ့အတွက်ကြောင့်အော်ရောပဲပေါင်ပေးတယ်ဆိုတော့ဣဆောရောဣဆောရောဗောနော်ဣဆောရောကဲမရှိတာဒါဖြုတ်မယ်ဒါရှိကစကလုံးကိုကြည့်မယ်ဆိုရင် e နဲ့အဆုံးသတ်တယ်ဗောနော် e နဲ့အဆုံးသတ်တဲ့အတွက်ကြောင့်ကျွန်တော်ကရောရောပေါင်းပေးမယ်ဗောနော်ကဲဒီမှာ e နဲ့အဆုံးသတ်တဲ့အောရောပေါင်းတယ်ဒီမှာ e နဲ့အဆုံးသတ်တဲ့ရောရောပေါင်းတယ်ဘာဖြစ်လို့လဲဒီ e မှာကျတော့အသက်ဆိုတဲ့ဖြစ်ချင်းမပါဘူးအဲအဲ့လိုမျိုးအလွေမှတ်ထားပေးလိုက်ပါဒီမှာအသက်ပိုင်းအောရောဒီတိုင်းပုံမှန်တိုင်းပဲပေါင်းပေးမယ်อีเนี่ยส่งไปมาอัตตมาป่าวส่วนชื่นเจ็ดตัวอเนเนี่ยอีเนี่ยออเนี่ยป้องได้တော့ยอยอตั้วได้โหลပြောထားတယ်ဟုတ်တယ်မလားဆိုတော့มาช้อยอได้มั้ยเนาะเยฮาดาส่วนยังล่วยไปได้กุมบูฮาดาฮาดาโกเฮยอเปียงกุมบูเฮยอกุมบูเฮยอပြီးတော့နောက်ဆုံးအလုံးဖြစ်တဲ့ဘူနေတာအေနဲ့အဆုံးသတ်တဲ့ဆိုတော့ဒါလေးကိုဖြူပြီးတော့ယောလေးကတ်ထည့်လိုက်အောင်ပဲဆိုတော့ဘူနေယောဟုတ်ပြီနော်ဆိုတော့ကျွန်တော်အာယောအယောပြောင်းနည်းတွေတတော်လေးကိုနားလည်မယ်လို့ထင်ပါတယ်